လေးရှားနိုင်ငံအတွင်းမှာရှိတဲ့မြန်မာအပါအဝင်တရားမဝင်နိုင်ငံသားလူသားတွေဒဏ်ကြေးလျှော့ပေါက်ခွင့်နဲ့နေရပြန်ခွင့်ပြုတ်သွားမယ်လို့မလေးရှားအစိုးရကကြေညာလိုက်ပါတယ်ဒီသတင်းကိုဇာကြည်ကပြပို့ထားတာပါမလေးရှားအစိုးရအနေနဲ့၎င်းတို့နိုင်ငံအတွင်းမှာရောက်ရှိနေတဲ့မြန်မာအပါအဝင်တရားမဝင်နိုင်ငံသားလူသားတွေကိုလုပ်ငန်းရှင်ရှိတယ်ဆိုရင်တရားဝင်အလုပ်လုပ်ကိုင်ခွင့်ပါမစ်ကိုလုပ်ငန်းရှင်တွေကနေတဆင့်လျှောက်ထားပြီးတရားဝင်အလုပ်လုပ်ကိုင်ခွင့်ကိုခွင့်ပြုပေးလာတယ်လို့သက်ဆိုင်ရာနိုင်ငံတွေကိုပြန်မယ်ဆိုရင်လည်းဒဏ်ကြေးလျှော့ပေါက်ခွင့်နဲ့ခွင့်ပြုပေးသွားမယ်လို့ပြီးခဲ့တဲ့ရက်ပိုင်းကကြေညာလိုက်ပြီးပါမစ်လုပ်ပေးတဲ့အစီအစဉ်ကိုတော့စတင်နေပြီလို့မလေးရှားနိုင်ငံဆိုင်ရာမြန်မာတန်ရုံးကသိရပါတယ်ဟုတ်သူကနှစ်နီးပေါ့နော်ဆက်ဆက်တော့ပြန်ပို့မဲ့နီးလို့ရမယ်ပါမစ်ကပ်ပေးမဲ့နီးပေါ့အဲ့မှာနှစ်နီးမှာခုဟာကအလုပ်ရှင်တွေအားလုံးကလည်းလိုက်ပြီးတော့စနေပြီအီးမေးလ်တွေပါပြီးပို့ပြီးတော့လျှောက်လာတယ်ပါနဲ့ဆို process စနေပြီဆိုတဲ့သဘောမျိုးပေါ့နော်ပါမစ်ဟာကိုစတာပြန်ပို့မဲ့ဟာကစီမံချက် test ဟိုထပ်အသေးစိတ်ထပ်ပြီးတော့ဟိုလုပ်ငန်းစဉ်တွေဆွဲပြီးမှဒါသူတို့ပြန်ပို့လို့ရမယ်ထင်တယ်တန်ကြီးဆောင်မှာပဲဒါပေမဲ့တန်ကြီးဆောင်တဲ့ခါမှာတော့900လို့ပဲကြားတယ်ဘယ်အဲ့လို3000ကျော်ကြီးတော့မကုန်တော့ဘူးဟာမလေးရှားအစိုးရရဲ့ဒီလိုပါမစ်လုပ်ပေးတဲ့အစီအစဉ်နဲ့ဒဏ်ကြေးလျှော့ပေါက်ခွင့်ပေးမဲ့အစီအစဉ်တွေကိုအခုနိုဝင်ဘာလကနေစပြီးလာမယ့်2021ခုနှစ်6လပိုင်းလောက်အထိခွင့်ပြုပေးသွားဖို့မလေးရှားအစိုးရကကြေညာထားတာပါဒီအစီအစဉ်မှာပြန်ခွင့်ရဖို့မလေးရှားနိုင်ငံဆိုင်ရာမြန်မာတန်ရုံးကိုဆင်ပေးထားတဲ့မြန်မာတရားဝင်လုပ်သား12000ဦးရဲ့ကြောင်းမှာရှိနေပါတယ်တရားမဝင်ရတော့သုံးသိန်းပေါင်းတလောက်ရှိတယ်ဆိုပြီးတော့ခံမှန်ရတော့ဒါပေမဲ့လောဆယ်တော့စံရုံးကအခက်ခဲဖြစ်လို့လျှောက်တာကတော့12000ပေါင်းဝန်းကျင်လောက်ရှိတယ်လက်ရှိမှာမလေးရှားအစိုးရအနေနဲ့ဒီလိုရှော့ပေါမှုတွေကိုပြန်လည်ခွင့်ပြုပေးနေတယ်လို့နိုင်ငံသားအလုပ်သမားတွေလောက်ကန်ရဆက်ယုံနေအထူးကောင်လမ်းမကြီးတွေမှာတော့တရားဝင်လုပ်သားစစ်ဆေးတာတွေဖမ်းဆီးတာတွေကိုပြန်လည်လှုပ်ဆောင်နေပါတယ်မလေးရှားနိုင်ငံအတွင်းမှာတရားဝင်လုပ်သားအဖမ်းဆီးတွေကမကြာခဏရှိနေတာလို့ဆိုပါတယ်အဲဒီရတော့သူတို့ကတော့ဒီသူတို့နိုင်ငံရဲ့အတိုင်းရတော့သူလှုပ်ရှားမှုတော့ရှိနေတာပဲ။အဲဒီရတော့စူးချကြတော့ရှိနေကြတာပဲ။ဒါတော့သူတို့ရဲ့တာဝန်ပဲသူတို့လုပ်ရမယ်ပိုင်ဆိုတော့သူတို့ကတော့ပန်းတယ်ပူရိဘက်ကတော့ဆင်ကျင်ရတာပေါ့နော်။သူဖော်မင်တေမရှိတဲ့ကိုတီးလဲတီးရတဲ့တင်းလေးတွေမြဝင်ပြီးတော့သတိထားတယ်ပေါ့။အဲသူတို့ကတော့သူတို့လုပ်နေကြတာပဲ။ဟိုဖန်စီရတော့နေရှားကတော့ထုံးစံပါပဲ။လိုပဲစိတ်သွားလိုက်ကျဲလိုက်ဖမ်းနေကြတော့မလေးရှားနိုင်ငံကမြန်မာလုပ်သားဒုတိယအများဆုံးရွှေ့ပြောင်းလုပ်ကံရနိုင်ငံဖြစ်ပြီးမြန်မာရွှေ့ပြောင်းလုပ်သား9သိန်းကျော်လောက်ရှိနေတာပါအဲ့ဒီထဲမှာတရားမဝင်ဖြစ်နေတဲ့မြန်မာလုပ်သားက3သိန်းလောက်ရှိနေတယ်လို့မြန်မာတန်ရုံးကခန့်မှန်းထားပါတယ်ဒီလိုတရားမဝင်ဖြစ်နေတဲ့လုပ်သားတွေထဲမှာဖမ်းဆီးခံရပြီးနောက်မလေးရှားနိုင်ငံသားထိန်းသိမ်းရေးစခန်းတွေမှာထိန်းသိမ်းခံရတဲ့သူတွေနဲ့ကျန်းမာရေးမကောင်းသူတွေကိုတော့လက်ရှိမှာကယ်ဆယ်ရေးလေယာဉ်တွေနဲ့မြန်မာနိုင်ငံကိုပြန်လည်ပို့ဆောင်တာတွေလုပ်ပေးနေပါတယ်ကျမစာကြည့်ပါ